Mama Faya, no using the Tiado, Nai, Kila, Balfaya, the Bema, looking on just some Bema, the Faya, the demon alone, not belong to Faya. Yeah, but I'm a Oh, think I'm your family of Sudan, Mammy Dabe, don't talk yet, that Chanayabi, Tobadole. No, no, Piavi, Tinoku, Niga, Jane, Sura, Janchia, Pia Leon, Tangi Prima, Buru, where have none, Uma Belly. Hello, a sound will have a Chiale, the yellow bala. Chiale, I will let yellow. Jiveka, no matter sound of bala. The Haro left yellow. Then would it that two Javala? Meli, a better Udushiba, we don't know. Hey, Diveka, take no Dimulaha. Mala, see down my paya. Number of pay, Waddle, Maya, throw things on her. Mala, paya, now we are a chiame, Dayame, Matayadam, you are the king. Moga, you are the Zazane, lit at the fat with Puama the king. Hurry the Gabaka, they need the song, give up, paya. Amelia, Mafia, Lady Penodia, Kenny Madia. Tazi Luma Matara Jabulabia, Amelita Rabia, no Paya, Jayabia Paya, Ameli, we, Mamiore, we, Manachidumia, Gura, Ameli Gudati, Suzada Polo, Temago, Akunami, Nuga Jauna, Amumatamania, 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 Ameli, Kamabiano, Divano, Divano, Niwalo, Badiviano, Paying Yakin, Neither Pin we are on the Neither Pin we are yet younger, better if we like the fire. Amabi Paya, yet younger, better if we like the Nima Paya, Pia, Dido, Masai, you get with Jenny Laya, Dido, Pumani, one not Rita, you in a bit tea, a house of Mammy Rabe, Yaya, but don't mean it. Miss Haridia, Pamagata, Paramana, a Parao, the Betty, Winnie Patang, Neil Santi, Miss Haridia, Maro, I use Pamagatan, Jinyan, Maranao, baby, a chap, Paranao night, Joke the day, Madura, Pauno, Ilaya, Gatito, Apayam, Apelo, Neil Santi, Kayago. Ameli, Urotia, Kunabaga, Sinapido, the set about me. Look down, Guado man, Lampu, Lujo Melo, Namale, women don't like her, you know. Namale, women and very much need to go to Gaya Layarome. The Goy the Gaya and like me, see what the chap said, Lambi, Young Yayama to it around Shadow Melia. Dayote Jumadi Apora, Mapare, Nyang Yayado, when ye Namali. Like a women on
ဆိုရင်နဲ့လာလိုက်တာနာနာကန်ကြီးအဖြစ်ရောက်လာပြီကျုပ်ဖြစ်အင်းနဲ့နားမြည်လေခဲ့ဘောင်းသမားရဲ့တွေးမယ်တော်လေးရဲ့ဆိုရင်ငါမကြည့်တယ်တို့စိတ်တသားလေးပါတော့မျိုးကိန်းကြီးလားအရှိန်ရမပြေးနာကြောင်အရှိန်ရမပြေးနာကြောင်ဟာဒီဝတ်စိန်တို့တခွေငိုအမားတော်ဆောင်းလို့ခမကျော်အောင်အရှာတော်ထွက်ခဲ့ရဖေးသက်ရတပါဖေးသက်ရတပါဝင်းတယ်ကိုပြောတယ်ဝင်းတယ်ကိုပြောဝင်းတယ်ကိုပြောတွေးမယ်တော့မြစ်တာပို့လိုက်ပါတော့မပြစ်စာမချိုးလေးမခါလီပြန်နိုင်ရဲ့ပြစ်စာမချိုးလေးမခါလီပြန်နိုင်ရဲ့ပါရမီညောင်းရစ်တန်လို့မပြောင်းလို့၍ပါရမီညောင်းရစ်တန်ချက်မပြောင်းလို့၍နောက်အိမ်ကြီးကပြန်လီလို့ပေါင်းရအောင်ပဲခုမကြစုပထနာတောင်းလိုက်ပါတော့မယ်တွေးမယ်နော်အမလေးကောင်းရည်စေသာခဏမကြာနဲ့ပေါင်းရပါစေသာအထက်ကြအောက်နာများတို့ကျွန်ုပ်ဒီကငါးပါးသောဒီခါဝဲဒီကဆိုစွဲရတဲ့ပုံကိုမှတ်ပါတယ်ကျွန်ုပ်သစ္စာမှန်းခဲ့ပါလေကျွန်ုပ်ချင်းမရတွေ့မယ်နော်ညမကြတွေ့ပါသေးသာရှင်လက်ချတဲ့နတ်များတွေဟာကူညီဝိုင်းလို့မိုက်မာတော်မူပါဗျာအလိုဟိုရှိကဆရာတော်ဖျားကျောင်းတော်ပါကလားပြေအောင်ပါပဲလေကဲတော်ပါဖျားကဲတော်ပါဖျားအလိုသုံးပြီးလုပ်ပြဖျားပဲအဲ့နဲ့ငါတပည့်ဘာများပြေလာပြန်တော့ကွာအမလေးမျိုးသေးရလားဖျားဖျားဒီတော့ကဲပါဦးဖျားတွေးမယ်တော့ရှာမတွေ့တာကြောင့်မကြရနဲ့ပေပါကူရစီတော့စေရနာထူးတဲ့နတ်ကိန်းကြီးပဲလူပြည်မှာပေါင်းချခါပြီးနန်းဌာနတောင်းပေးလာတော့ရှောင်းကွေးခွာလို့ပြေပါပါဖျာအိုးဖြစ်မှဖြစ်ရလေချင်းငါတပည့်မျက်ရည်တများကြာလို့ငိုးမနေနဲ့တပည့်ကိုင်းဘာဖြစ်လာတယ်လဲဆိုတာဆရာတော်ဘုရားသိကြတော့ရှောက်ဆန်းတော့မှာဘူးကွာရှောက်ထားရစီဘုရားဘုရားတပည့်တော်နောင်တော်ကြီးကမတရားပြုပါလို့ဖြင့်ဖြစ်လာတဲ့မရနှမတွေးမယ်နော်ဝေးနေပါလို့ပြေးပါတော့ဘုရားသူကလေချင်းတပည့်ဟာဖြစ်မှဖြစ်ရလေချင်းဆရာတော်ဘုရားတတ်နိုင်တဲ့လောက်တော့မတတ်လိုက်ရအောင်မဟာပေါ့ဒီတိုင်းမှာရင်ကိုက်ငါတပည့်ဟောဒီကဆေးကလေးယူသွားလူဟာဆန္ဒပြည့်ရောပေါ့လို့ကွာမလားပါဗျာသွားပါရသည်ဗျာဟာငါတပည့်ဒီလိုလေမောပန်းနဲ့ကြတဲ့ခကြီးရောက်မဆိုင်ဘူးသွားလို့ဖြစ်ပါမလားတညလောက်အိတ်ပြီးမှသွားပါလားကွာခမလေးတနာကြီးတမိနေမှမနေနိုင်ဘူးဗျာဒီတော့သွားတော့မယ်ဗျာခိုင်းမနေနိုင်လဲငါတပည့်သွားပေရောငါတပည့်ဒီကနေ့ကစ၍သိရှိတာကြံပေရောအိတ်ထိတန်ကွာမလားပါဗျာဥတည်နေပါသေးရဲ့ဗျာပြောရင်ဆိုရင်နဲ့ခရီးတန်းပြီးတော့နှမ်းလာလိုက်တာအလိုရှေ့ကတောင်ကြီးကန်လာစီးနေပါလားဒီတောင်ကြီးကလည်းတဲ့ရဖို့ကလည်းအလိုနေရာမှာခဲရင်တယ်ခရီးကကြမ်းလို့ပင်မလာတဲ့အခါဖြစ်ပါ၍အမောဖြေပြီးတော့ခစ်တာကလေးဤနေရကနားနေအောင်ပါပဲလေဒီနာမည်ဗျာရောဗျာသူခင်ဗျားတို့ကြီးဖို့နဲ့ကြီးမအောင်ဆောင်းကြတော့ဗျာမင်းသားကြားလေအောင်ဟုတ်တယ်ဗျာအလိုကြီးဖို့မင်းရဲ့ဘယ်နဲ့ကြီးမဗျာအသားရှာတွေးတာဝါလည်းမဝပါလားကြီးဖို့မင်းရဲ့တွေးမှနဲ့ကြီးမနန်းနဲ့မိုးတော့လင်းရဲ့ဘုံကလေးကနမင်းကြီးသမီးတော်နတ်ရည်စဉ်ဖျမ်းပွဲခံပါလိမ့်မယ်ကျွန်တော်ကြွားယူဆောင်ပေးပါမယ်အေးသာနေပါတော့ကြီးမဗျာအလိုတဲ့ထူးကြပါလားနေရာကြလိုက်တာကြီးဖို့နဲ့ကြီးမကဘုံကလေးကနတ်တိုင်းသွားကြမလို့တဲ့ဘုံကလေးကနတ်တိုင်းဆိုတာကျွန်တော်ချစ်လာတဲ့မယားတွေးမယ်တော့နေတဲ့ဌာနပဲအင်မတန်မှရောက်ခဲပြီးချင်းအနိယတတော့မဟုတ်ဘူးပဲကြီးဖို့နဲ့ကြီးမတဲဝိသေသထူးကြတယ်သို့တော်လဲဆရာတော်ဘုရားမှာထားသည့်တိုင်းဖေးမျိုးကကျုပ်တရံဆောင်ရွေ့မှုကျုပ်အကြံအောင်ကနောင်ရံမပွားရအောင်ကဲကြီးဖို့နဲ့ကြီးမတောင်မှန်ကြားကလိုက်လေအောင်ပါပဲလေ
တာနိုင်ရကောင်းတော့ရောက်လာပြီညီမလေးရဲ့ရောက်လာကြပါပြီဖေအေးအကြောင်းရင်းကတော့ဒီလိုကိုညီမလေးရဲ့ဘယ်လိုပါတော့အမတော်ဖေအမကြီးဖေလူပြေဆင်းကြီးရေကစားခြင်းကအနုဿလူသားနဲ့ပေါက်တင်ဆက်ဆံမိလို့ကိန်းကြီးအပြိုလိုပြန်ဖြစ်အောင်ညီမလေးတို့အမကြီးတို့နိုင်ရည်များဖြန့်ပေးရမှာကိုညီမလေးရဲ့ကောင်းလာပါပြီမတော်ဖေအေးဒါကြောင့်ရွှေဗလားငွေဗလားများနဲ့ရေခတ်ကြစို့ရေခတ်ကြစို့ အလိုဘုံမလေးကနတ်တိုင်းကြီးတဲပြီးတော့ตายရပါကလားအမေလေးကိန်းကြီးမတွေပြောတဲ့စကားကြားရတာတဲပြီးတော့ထူးကြပါကလားဩငါလူမှန်းသိလို့သွားရင်ပြည့်ဒုက္ခတွေများတော့မယ်နှမကလေးလဲမောင်ဖျားလာမှသိရလေအောင်ဆရာတော်ဖျားပေးထားတဲ့ဆေးများစားကကိုရောင်ဖြောက်ပြီးလက်ဝတ်တော်ရတနာရွှေဗလားတဲ့ထဲလိုက်မယ်ခုအများရောက်ကြရောဟဲ့ညီမတော်တို့ဖယားနိုင်ရည်စင်များရှားလို့ရကြမလားညီမတော်ရဲ့နိုင်ရပါဗျာကောင်းပြီနိုင်ရည်စင်ရှားလို့ရတာဖြင့်အမတော်ဖယားနိုင်ရည်စင်များဖြန်းကြပါတော့ညီမတော်တို့ရဲ့ကောင်းလာပါဗျာမကြီးရဲ့ညီမလေးတို့အတွက်တော့နိုင်ရည်စင်များဖြန်းလို့ပြီးပြီမကြီးရဲ့နောက်ဆုံးပိတ်မကြီးအတွက်ပဲကြံတော့တယ်မကြီးရဲ့ကောင်းပြီဒါကြောင့်နိုင်ရည်စင်တစ်ခါဖြန်းมาတော့နန်းနန်းကျော်ကိန်းကြီးပြိုးလို့အကျဉ်းကြီးအလီလီနောင်ဒုက္ခမပွားရအောင်အခေါင်းသမုတ်ကျွတ်ဆောင်းကလေးပြန်ကအောင်ကြီးဆောင်ကြပါရစေဆရာရဲ့အလိုဖေဘုံမတွေဝနတ်တိုင်းကိုလိုက်လာပါဗောလားတက်တွေကမြစ်ပါလာပြီအင်မတောင်မှချစ်ရှာလို့ခေရှာလို့ဇုနေပြီးတော့တအားတင်ပြီးလိုက်လာတယ်ခုနေခါညီမကလေးတွေများမြင်သွားလို့ရှိရင်ဖြင့်ကိုကျိုးနေတော့မှာပဲတော့တော့လည်းတတ်နိုင်ဘူးလေမသိကြအောင်ဆောင်းပြီးမေးရတော့မှာပဲအိုးညီမတော်တို့ဗျာအမတော်ဖေနိုင်ရည်စင်ဖျမ်းနေကြခေါ်ဒီမှာလက်ဝတ်ပြန်ပါလာတာဘယ်လိုက်ရတယ်လဲညီမတော်ရဲ့အလိုမသိပါဘူးဖေမသိပါဗျာအဟုတ်မသိဘူးလားမှန်ပါပါမသိကောင်းပြီခမတော်ဖေသတော်ဦးတင်မကြားလားနှုတ်ထုတ်ပါဗျာမလာပါသတော်ဦးတင်ပါရစေပါခမဲတော်ဖေသတော်ဦးတင်ရထူးရင်သတော်ဦးတင်စေသမီးတော်ဗျာဖေသမီးတော်ဒီမနှုတ်တာလူတော်ပြေမှာပေါင်းတင်ခဲ့တဲ့လေယောက်ျားများဘုံမလေးဝတိုင်းတို့ယခုလိုက်လာကြောင်းပါဗျာဟဲ့သမီးတော်ဘုံမလေးဝတိုင်းဆိုတာမနှုတ်တာလူသားများမရောက်နိုင်ဘူးဗျာဖေသမီးတော်သတော်ဦးတင်တာမယုံကြည်လို့ရှိပါကသက်သေးကံပါပါတယ်လက်ဝတ်ပြောင်ရှူစားတော်မူပါခမဲတော်ဗျာအလိုတဲထူးကြပါကလားသမီးတော်နဲ့လူသားများနဲ့တွေ့ပြီဗလားသမီးတော်မတွေ့ရသေးပါဘူးခမဲတော်ဗျာဒါဖြင့်ခမဲတော်ဗျာပြောမယ်သဘောကြနားထောင်ဗျာမိတ်တော်မူပါဦးခမဲတော်ဗျာဘုံမရေဝနတ်တိုင်းကအမင်းမင်းများကိုမိုးတော်လာတာလင်းတကာလလေးရင်ပွဲခံရအမိန့်တော်မှတ်ထားတယ်သမီးတော်ရဲ့မှန်ပါဘုတော်လူပြေကသမီးတော်ရဲ့လင်းယောက်ကြားလိုက်လာတယ်လို့ဆိုတော့ခက်ထားဖို့သမီးတော်ရဲ့အမိန့်တော်မှတ်ပြီးပြီဗျာမှန်လားပါဗျာလေးတင်နိုင်တော်သူများကိုသမီးတော်နဲ့လက်ထမယ်လားဗျာလေးတင်နိုင်ရင်လက်ထမယ်ဗျာမှန်လားပါတော့မနှုတ်တာလူသားပင်ဖြစ်တော်လဲဘုံတဘာနဲ့ပြည့်စုံုံမြတ်မကလဲအတ္တမှာဖြစ်တစ်ဖက်ကန်းခတ်ပါတယ်ဗျာတို့ဖြစ်ပါ၍ခမဲတော်ဘုရားကမနှုတ်တာလူသားကိုလဲတင်ခွင့်ပြုတော်မူပါခမဲတော်ဘုရားဒီတိုင်းမှာရဲ့သမီးတော်ရဲ့လင်းယောက်ျားရောက်တဲ့အခါမှာလေးတင်ပွဲကိုဝင်၍လေးတင်စီဗျာတောင်းလာပါပေါ့ခမဲတော်ဘုရားအော်စောင်းရင်းနဲ့အချိန်နဲ့တော်တော်လင့်သွားပါလားခုတည်းဒီဘာသာမှမကြားသေးဘူးနှမကလေးစီလက်ဝတ်တော်များထည့်ပေးလိုက်တာနှမကလေးသိမှသိပါမလားသိပါမလားသို့တော်လဲလေမောလဲမောပန်းသေးတယ်ဟောဒီတကွာကပဲခိတ္တခဏကလေးတရေတမောအိမ်ဥမှာပဲလေမောဖေမေတ္တာလဲရှိရှာပါပေတယ်ဘုံပရိဝနတ်တိုင်းဆိုတာမြည်သူတူတယောက်ကမှလာနိုင်သွားနိုင်တဲ့ကိစ္စမဟုတ်အင်မတန်မှချင်လုံးလို့မြစ်တာလဲစူးရှာပါပေတယ်သို့တော်လဲမောင်ဖေဘယ်လိုနေရဘယ်လိုဌာနနေတယ်လို့သိရအောင်လားလူသူလေးပါလဲမသိရအောင်ငါတိတ်တဆိတ်ကြည်အောင်ပါပဲလေအလို
ရှေ့ကတကားဝါမှာစောင်းစောင်းလေးအိတ်နေတာကိုနေခါကြမောင်ဖယားနဲ့တူလိုက်ပါပြီးတော့ရှေ့တိုးပြီးကြည့်အောင်အလုံးမှမနဲ့မောင်ဖယားပဲသို့တော်လဲမသိကြအောင်ဆောင်းပြီးအိမ်မက်ပေးအောင်မအသေးလူသားကျွန်ုပ်ဘယ်သူလဲလို့ထားကြည့်လို့အသေးလူသား ဟောတွေ့ပြီသူပဲအောင်မအရေးရမြဘာရောင်းနေပါလိမ့်မဟုတ်ပါဘူးအသေးလူသားကျွန်ုပ်ကြည့်သားမှာဘယ်သူလဲလို့အမလေးအိတ်ချင်လိုက်တာနော်ဟောခက်လိုက်တာတွဲမယ်နော်လေအမလေးမယ်လေသမားလေးဖေမသေးလို့တွေ့ရမေးနိုင်ပါမလားတွေ့မယ်နော်လေကောင်းပါပြီဗျာတဲတော်တဲ့မိမတကယ်လို့ဆိုရင်မှန်လားပါဗျာနောင်တော်ဖရာရံညောင်းဖရာနမလေးဘုံမလေးဝနတ်တိုင်းလို့ပြန်มาရတယ်ဖရာလို့ဒီလိုများစာတန်းပြစ်ခဲ့ရင်ဘယ်တော့တောင်မောင်ကြီးဒုက္ခများမယ်မဟုတ်ဘူးအခုတော့မောင်တော်ဖရာလိုက်ရှာလိုက်ရတာဆရာတော်ဖရာယသိကျောင်းနဲ့ရောက်တယ်နာနာကံလည်းမတွေ့အောင်ငါพี่ဘုံမလေးဝနတ်တိုင်းကြားဖန်ပြီးလိုက်လေမှပဲလို့ကိုအားခဲပြီးတော့လိုက်ခဲ့ရတယ်အမလေးမောလိုက်တာမိမလားဘယ်လိုနည်းနဲ့ဘုံမလေးဝနတ်တိုင်းတို့ရောက်လာပါလဲဖေဟာအမလေးဒါတွေတော့မေးမနေပါနဲ့နောက်မှကျုပ်ပြောပါမယ်ကျုပ်တို့လူကြီးကိုသာလိုက်ခဲ့ပါတော့နှမရဲ့မှန်လားပါဖေဟာခမဲတော်ဖေဟာအမိန့်တော်ထားပါတယ်ဖေဟာလူမင်းဖုန်ကြီးတော့လဲနတ်မင်းမနေနိုင်ဆိုတဲ့စကားလည်းရှိပါတယ်ဖေဟာမှန်လားပါတော့လဲတင်နိုင်တဲ့သူကိုသာလေဖေဟာနမတော်နဲ့ဇလျာရစ်ပါရွှေလက်တော်ထားမှတယ်ဖေဟာဒါကြောင့်မို့လို့မိုးတော်လာပါလင်းတဲ့အခါကြာရင်ဖြစ်မောင်ဖေဟာဒီဟောဒီကဝလဲတော်ရွှေပစိုးအယောင်နဲ့လဲပြီးတော့ဟိုလက်ထပ်ပွဲလဲတင်ပွဲကိုဝင်းပေါ်ရကိစ္စရှိပါတယ်ဖေဟာကောင်းပြီဒါဖြင့်နှမလေးပေးတဲ့ဝလဲတော်များကအရန်လေးဆင်းသပြီးတော့ကျုပ်လေးတင်ပွဲကမိုးတော်လာပါလင်းတဲ့အခါလိုက်ပြီးတော့လာခဲ့မယ်နှမရေဟောဒီပါပါဖေဟာဝလဲတော်ရွှေပစိုးပါဖေဟာအမလေးဝလဲတော်ရွှေပစိုးပေးတာတော့ဟုတ်ပါရဲ့မလေးချစ်စရာကောင်းနေတာဒီနာလာသားမအောင်ကိုတော့ကလည်းမတူပါလားတဲအမှုချပါလားငါလေးတဲဖက်တယ်ပြီးတော့မှန်လားပါဗျာခမဲတော်ဗျာအပြစ်တော်ပေးပါလိမ့်မယ်ဗျာသွားခွင့်ပြုတော်မူပါဗျာအမင်းမင်းပြလက်တရားကြွတော်မူကြပါဗျာယကာဘယ်မင်းမှမတင်နိုင်ပါဘူးဗျာအမင်းမင်းဗျာငါ၏သမီးတော်နဲ့ထင်းမြောင်းမင်္ဂလာပြုဖို့ရာဘုံစပါနဲ့ပညာပြည့်စုံသောယောက်ျားများရှိပါကလေးတော်တင်ရန်ထွက်ကြစေမှန်လားပါဗျာဖယားကျွန်တော်မျိုးလေးတော်များတင်ပါရပြီဗျာတင်စေဗျာယောနေကြာရောမှာအာဝိကျက်မြန်မကြာနှင်းတော့နဘောင်အစတာငရင်လျက်တကယ်တော့အသိညတကချာချာလဲ၍မို့ယောက်ျားမောင်ဗျမာ20ကြာရောတဲ့ယောက်ျားအလိုခုကြပါလားဘုရားပါနဲ့ပညာပြည့်စုံပါဗျာအမင်းမင်းများလူမင်းဘုန်းကြီးကနမင်းမနေပိုင်ဆိုပြီးတကဲ့သို့ဘုံစပါနဲ့ပညာပြည့်စုံပါပေတဲ့အမင်းမင်းများရဲ့မမ္ဘာဒါကြောင့်ငါ၏သမီးတော်နဲ့သလျာရစ်ပိုက်၍သင်္မြမင်္ဂလာပြုစေခြင်းမှာအမိန့်တော်သာလိုက်ဘုံမဒေဝနတ်တိုင်းတို့ခုမဆိုင်ကြစေရောလေဝိမေနောခေအနာအသိပပေါက်ရဗျာပြီအမလေးအားရဝမ်းသာရှိလေခြင်းတော့တွဲနေတဲ့မယားခုမှပြန်တွေ့ရတော့စိတ်ထဲမှာတခါတည်းအားရဝမ်းသာနဲ့ဝမ်းသာလုံးကြီးဆိုးနေတာပဲဗျာတွေ့မယ်တော့ခင်းနှမအသေးပပေါက်ရဗျာပြီခေါ်ဒီဘုံမလေးဝတိုက်ထာနီမှာနိုင်တရားရှင်ဝေဘုံမလေးဝတိုက်ထာနီမှာနိုင်တရားခွာဝေရိုက်ထားတော့နာနာတခွေးပါရိုက်လိုက်စကြမ်းတော့နာနာတခွေးပါရိုက်လိုက်စမ်းကြတော့နာနာတခွေးပါမှတ်တမ်းတင်စရာလေးတော်များအောင်ဝဲမိအတွက်ကြောင့်လေးတော်နိုင်တဲ့အောင်ဝဲပြိုင်ဆန်းတော့နာနာတခွေးမှာမှတ်တမ်း
တင်ဆရာလေးတော်မြအောင်ဝဲညီမလေးတို့ဖယားမမဖယားလည်းလက်တင်ပွဲမှာနိုင်နေပြီကြားလားမနှုတ်တာလူတို့ပြေပါသားလေးအတွက်ကစိတ်မချရသေးဘူးယနေ့ဖို့ရမနှုတ်တာလူတို့ပြေသွားကြဆိုလားညီမတို့လေယုံစီဟာတော်ဒီပြန်တော့လူပြေလူရွာအယောင်သာတိုင်းသုလတနာနေမှာသာတော်တော်ဝိညာဉ်တွေဟောရာလေယုံစီဟာတော်ဒီပြန်တော့လူပြေလူရွာအယောင်သာတိုင်းသုလတနာနေမှာသာတော်တော်ကိုတွေ့ညာစေဖို့ရာဒီကရောက်လာရွှေနန်းကိုလာဘိုးဘုံညရဲ့သုံးလေးကွာအာတေငါပါတေလာညာညီသွေးဘုံညချစ်မပါနိုင်တော့ရာမမမိကြတာကြီးကဝဲမဲ့တော့တကယ်တော့ခဏတည်းသာလာငုံငုံရလေတာတရားဒုက္ခလာမို့မုတ်တာဆိုင်ပြေတော့တာမာတိတ်သာသာတော်ကြီးကအထင်မာလုံးနဲ့ပြန်လေတော့တာမေသူဝေဝါသာတော်မောင်ပရင်တပားရဲ့အထင်မမှန်းနဲ့ခမဲတော်မေတော်ပါဒုက္ခချမ်းသာပြေဆုံးစေဖို့ရာကျွန်တော်တို့စကြီးလဲပေါင်းမိပါပြီခမညာရွှေကြည်ညိုပြောနေတာတော့ဘယ်လိုများပြောခြင်းမလိမ့်ခင်ဗျာလူမေဖုံးချီနိုင်မနေနိုင်ပါThank you.